Hello, I'm Glava. Channel 2000 channel ane video pialai chosu lai bari. Channel channel ya so no nibinya ne buda ya sia season ni mya soa tin set pe ni le channel ti khu phe da chao. Channel ye channel le ko tin ya ri lo nibinya sai kwin sa le lu tiao so no channel ye channel le ko subscribe le pi lo pi lo a pe ke ba hun lo pyo chin ma da khmyar. Channel ri ni ba lo pya da ma le so ro channel ro di Facebook ma lu a mya a thong wen me ya le ti khu ko pyo lo da ba ma phit ba de. Channel ro ဒီကုနောက်ပိုင်း Facebook ကကျွန်တော်တို့အရင်ကြီးကျွန်တော်တို့အကောင့်တွေကိုဖျက်ချနေတယ်ပြီးတော့ကျွန်တော်တို့အကောင့်တွေကို display ပဲလုပ်ခံနေရပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီ Facebook ကို Facebook account ကိုကျွန်တော်တို့အနေနဲ့မှတ်ပုံတင်ထားဖို့လိုပါတယ်ကျွန်တော်တို့အနေနဲ့မှတ်ပုံတင်ထားကျွန်တော်တို့မှတ်ပုံတင်နေမှတ်ပုံတင်ထားပြီးတော့ account ID လောက်ထားရေနော်ကျွန်တော်တို့ရဲ့ Facebook account ကလုံးဝလုံခြုံမှုရှိပြီးတော့ခိုင်မာမှုရှိပြီးတော့ Facebook ကလုံးဝဖျက်ချတော့မှလည်းမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်တို့ရဲ့ Facebook account ကို Facebook ID account ID မှတ်ပုံတင်နေတင်ထားဖို့လိုပါတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာတော့အဲဒီမှတ်ပုံတင်တဲ့ဒီလေးကိုပြုလုပ်တပိုင်းမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ season လေးကိုဆက်လက်ကြည့်ရှုပေးလိုက်ကြပါဦးခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ Facebook account ကိုကျွန်တော်တို့မှတ်ပုံတင်အစစ်နဲ့ ID တင်ထားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့မှာမှတ်ပုံတင်အရင်ဆုံးရှိရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့မှတ်ပုံတင်တကယ်အစစ်အမှန်ကိုသာအသုံးပြုမှသာ Facebook ကကျွန်တော်တို့ကို Facebook ID ချပေးမှာဖြစ်ပါတယ်ဒါကြောင့်မို့လို့မှတ်ပုံတင်အစစ်ကိုပဲအသုံးပြုစေချင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့နောက်တစ်ဆင့်သွားပြီးတော့လို့အောင်ကျွန်တော်တို့အရင်ဆုံး Facebook account ကိုဒီလို account ID တင်ထားမယ်ဆိုရင်တော့ကျွန်တော်တို့ Facebook ကိုအရင်ဆုံးဝင်ဖို့လိုပါတယ် Facebook ကိုဝင်လိုက်ပါပြီ Facebook ဝင်ယူပါကျွန်တော်တို့ဒီမှာ settings ရဲ့နေရာလေးကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ကျွန်တော် settings ရဲ့နေရာလေးကိုဝင်လိုက်ပါပြီယူရရင်တော့အပေါ်ဆုံးမှာဒီမှာ personal information ဆိုတာရှိပါတယ်အဲဒီ personal information တွေကိုဝင်ရပါမယ်ကျွန်တော်တို့မှာ personal information ကိုဝင်လိုက်ရင်ဒီမှာ identify confirmation ဆိုပြီးတော့ရှိပါတယ်အဲဒီ identity confirmation ကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ရဲ့မှတ်ပုံတင်တဲ့ account ID တင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ identity confirmation တဲ့နေရာလေးကိုတစ်ချက်တော့နှိပ်လိုက်ပါကျွန်တော်တို့ဒီမှာဒီလိုလဲဝင်ရရင်တော့ကျွန်တော်တို့ဒီမှာဒီအပြာရောင်နေရာလေးပေါ့နော် confirm your identity ပေါ့နော်နိုင်ငံသားကတ်ကိုမှတ်ပုံတင်ပါလို့ပြောထားတာဖြစ်ပါတယ်အဲဒီ confirm your identity ဆိုတဲ့ပြရတဲ့နေရာလေးကိုတစ်ချက်တော့နှိပ်လိုက်ပါပြောရရင်တော့ကျွန်တော်တို့ဒီမှာ select ဆိုပြီးတော့နိုင်ငံကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဘယ်နိုင်ငံကမှတ်ပုံတင်ပါလဲဆိုတော့ရွေးချယ်ပေးရမှာဖြစ်တဲ့အတွက်ဒီ select ဆိုတဲ့နေရာလေးကို step ပြီးတော့နှိပ်ပေးဖို့လိုပါတယ်ကျွန်တော်မှနှိပ်လိုက်ပါပြီနှိပ်ပြီးတော့ကျွန်တော်တို့ဒီ search bar အပေါ်ဆုံးမှာမြန်မာဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပါမယ်ဒီမှာကျွန်တော်မြန်မာဆိုပြီးတော့ကြာလာပြီနော်ကျွန်တော်မြန်မာဆိုပြီးရိုက်ထည့်လိုက်ပါပြီမြန်မာဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ပြောရရင်တော့ကျွန်တော်တို့အမှ two factor authentication ကိုကျွန်တော်တို့ပွန်ထားပေးဖို့လိုပါတယ်အပေါ်ဆုံးအစင်ပေါ့နော်ဆိုတော့နှစ်စင်းရှိတဲ့အိုက်ကောင်အရင်လုတ်ပြီးမှသာကျွန်တော်တို့ဖြတ်ပြီးတော့လုတ်လို့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ two factor ကိုပွန်ထားပေးဖို့လိုပါတယ်ဒီဘက်ကတော့ကျွန်တော်တို့ဒုတိယနေရာကိုယူလိုက်ပြီနော်ဒီမှာတော့ပြောင်းပြန်ပြမယ်ကျွန်တော်တို့ဒီ two factor ကိုအပေါ်ဆုံးဒီမှာနှစ်စင်းရှိတဲ့ပထမတစ်စင်းကိုနှိပ်လိုက်ပါမယ် two factor ကိုနှိပ်လိုက်ပြီးပြီးဝရင်ကျွန်တော်တို့အောက်က text message ပါကိုနှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့account ကို two step ခံသားမှာကသူက facebook id ကိုချပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ two step အရင်ခံဖို့လိုပါတယ်ကျွန်တော်တို့ဒီမှာ text message ဆိုတော့ကိုကျွန်တော်နှိပ်လိုက်ပါမယ် continue ပေါ့နော် continue ကျွန်တော်အမှနှိပ်ပြီးွားရင် text message ကိုနှိပ်ပွားရင်ကျွန်တော်တို့ရဲ့ phone number ကိုထည့်ထားဖြစ်ပါတယ်ထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ @ phone number ကိုနှိပ်ပြီးတော့ထည့်ရပါမယ်ကျွန်တော်ကတော့ phone number စလုံးထည့်ပြီးွားရင်ဆိုတော့ထည့်စရာမလိုတော့ပါဘူးပြီးွားရင်တော့ continue ကိုနှိပ်လိုက်ပါမယ်ကိုယ်နဲ့ညို့နေလိုက်ရင်အမှသူကကျွန်တော်တို့ရဲ့ဖုန်းကိုကုတ်ဖို့ပါလိမ့်မယ်ကျွန်တော်တို့ဖုန်းကုတ်ဖို့ရင်ကျွန်တော်တို့အိုက်ကုတ်ကိုရိုက်ထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့အမှကုတ်ထည့်ပြီးွားရင်ကိုယ်နဲ့ညို့ပဲဆက်နေပြီပါကျွန်တော်တို့အမှ two factor ခံပြီးသွားပြီ two step ခံပြီးွားရည်ဆိုရင်ဘေးနားမှာကျွန်တော်တို့အမှန်ကျအစိမ်းအောင်လေးပေါ်နေတာကိုတွေ့ရမှာဖြစ်ပါတယ်အခုအစိမ်းကတော့ကျွန်တော်တို့ရဲ့ personal id ရော personal id ကျွန်တော်တို့ရဲ့မှတ်ပုံတင်အစိမ်းကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီနေရာလေးကိုတစ်ချက်လောက်နှိပ်လိုက်ပါကျွန်တော်တို့အမှတစ်ချက်လောက်နှိပ်ပြီးွားရင်တော့အမှအပေါ်ဆုံးမှာကျွန်တော်တို့ upload your id ဆိုတာလေးကိုကျွန်တော်တို့ဒီလိုအမှန်ကျလေးပေးလိုက်ပါတော့အမှန်ကျလေးပေးပြီးွားရင် upload your id အပေါ်နှစ်ခုရှိတယ်အပေါ်ဆုံးဟာလေးကိုကျွန်တော်တို့အမှန်ကျပေးလိုက်မယ်ပြီးွားရင်တော့ကျွန်တော်တို့အောက်မှာ next ဆိုတာကိုနှိပ်လိုက်မှာဖြစ်ပါတယ်ကျွန်တော်မှနှိပ်လိုက်ပါတော့ပြီးွားရင်ကျွန်တော်တို့အောက်မှာနှစ်ရွေးရွှေ့ချက်စရာလေးရှိပါတော့ကျွန်တော် passport နဲ့တင်ပါလားအောက်က driving license နဲ့တင်ပါလားအောက်ကနိုင်ငံသားမှတ်ပုံတင်နေတင်ပါလားပေါ့နော်ကျွန်တော်ကတော့အခု driving license ရေမောင်းကန်းနဲ့တင်ပါဖြစ်ပါတယ်အတင်တော့နေနဲ့
တကယ်လို့ဒီလို passport နဲ့တင်လို့ရတယ်လို့ဒီလို nationality ပြီးတော့မှတ်ပုံတင်အစ်စင်နဲ့လည်းတင်လို့ရပါတယ်ကျွန်တော်တို့ကတော့ကို driving license နဲ့တင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ driving license ကိုရွှေ့ပြီးတော့အောက်ဆုံးက next ရနေရာလေးကိုနှိပ်လိုက်ပါမယ်ဒီကနေ့ကျွန်တော်တို့ဒီမှာဟိုကတပ်ပုံရရပါပြီတပ်ပုံရရင်ကျွန်တော်တို့အဲ့ quality ကိုဝင်ရအောင်ထည့်ထားပေးရပါမယ်ဒီဝိုင်းတော့ကျွန်တော်တို့ဒီဒေတာလေးဝင်အောင်ထည့်ပြီးဝါရင်ကျွန်တော်တို့တက်ပုံရဲလဲပါတက်ပုံကိုကျွန်တော်တို့ကြီးကြီးလင်းလေးဖြစ်အောင်တေချာရောရိုက်ပေးရပါမယ်ဒီဝိုင်းတော့ကျွန်တော်တို့ဒီမှာ submit ဆိုတာကို submit ဆိုရဲအပြောင်းလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒါလေးနှိပ်ပြီးပါရင်တော့ကျွန်တော်တို့ရဲ့ account ID တင်တဲ့အစင်းပြီးသွားပြီဖြစ်ပါတယ်ကျွန်တော်တို့ဒီမှာ finish ရပေါ်လာရင်ပြီးသွားပြီကျွန်တော်တို့အဲ့ဒါခဏတော့စောင့်ပေးရပါမယ်ကျွန်တော်တို့ဟို3နာရီ4နာရီလောက်စောင့်ပြီးပါရင်တော့ကျွန်တော်တို့ drop back ကရမရအကြောင်းပြန်ပါတယ်တင်လို့နေတယ်တကယ်လို့တင်လို့ရဲ့မှတ်ပုံတင်အစင်းဒီလို passport အစင်းဓာတ်ရိုင်းနဲ့ကိုယ့်ရဲ့မှတ်ပုံတင်အစင်းတို့ပေါင်းနဲ့တင်ခဲ့ရင်တော့ဒီကရဖို့ကျင်းသေးပါတယ်ဒါမှမဟုတ်ရင်သူများဟောယူလို့ရင်တော့ရမှာမဟုတ်ပါဘူးသူတို့က Facebook ကကျွန်တော်တို့ဒီမှတ်ပုံတွေပါတယ်အခုမှတ်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ရမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့မှတ်ပုံတွေအစစ်တို့ password အစစ်တို့ကိုအသုံးပြုပေးဖို့လိုပါတယ်ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ Facebook account ID တင်တဲ့အစဉ်ကပြီးဆုံးသွားပြီဖြစ်ပါတယ်ဒါကြောင့်မလို့ဒီ finish ရနေရာလေးကိုတစ်ချက်လောက်နှိပ်လိုက်ပါပြီးွားရင်တော့ကျွန်တော်တို့3နာရီ4နာရီလောက်နေရင်ကျွန်တော်တို့ရဲ့ဒီ ID confirmation ဆိုတဲ့နေရာလေးကိုတစ်ချက်လောက်ဝင်ကြည့်ရင်ဒီနားလေးမှာကျွန်တော်တို့အမှန်ချစ်လေးပေါ်နေရင်ကျွန်တော်တို့ရပါပြီဒီချက်လောက်ပြန်ပြီးတော့တို့ချင်းခဏအချိန်စောင့်ပြီးတော့ပြန်ဝင်ကြည့်ပြီးပြန်ဝင်ကြည့်လို့ရပါတယ်ခင်ဗျာဒါကြောင့်မို့လို့ကျွန်တော်တို့ဒီနေ့ရက်ဆက်သွားပေးတယ်ဟိုကျွန်တော်တို့ရဲ့ Facebook account ID တင်ရတဲ့ပတ်သက်ပြီးတော့ပြောပြသွားတဲ့နည်းလမ်းလေးကိုချိန်နဲ့သတ်မှတ်လို့ယုံကြည်ပါတယ်သင်တို့အနေနဲ့ဒီလိုဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုချိန်နဲ့သတ်တူဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့အပိတ်ခဲ့ဖို့လည်းပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်လက်တွေ့ဆုံကြပါမယ်ခင်ဗျာ